ဝိုင်းမော်မြို့နယ်ကချူကျွာတဲကမပြောခင်းတဲ့ကိုရေတောက်ဆင်းသွားတယ်ပြောချင်တာကတော့ဗျာငါပြောသည့်ဆင်းစားသွားတဲ့နှစ်ကင်ဝိုင်းတွဲဒီဝိုင်းတွဲကဘလောက်ဆိုးရလဲဘလူမျိုးကြောက်เสียကောင်းလဲဆိုတာကိုကျွန်တော်ရဲဘော်တွေကျွန်တော်ပြောပြမယ်ဒီမကြခင်မှာလဲပဲဝိုင်းတွဲတိုက်လေရှင်ဒါခနော်နီခနော်နဲ့သူများနိုင်ငံကဂျင်းထည့်ပြီးတော့ရောင်းတဲ့လေရင်ကိုမောင်းနေတဲ့တိုက်လင်မှုရဲ့အင်တာဗျူးအဖြစ်တွေကိုလည်းမကြခင်ကျွန်တော်တို့ပြန်ပြီးတော့မြေတွေးရအောင်မယ်လို့ကျွန်တော်တို့မျှော်လင့်မိပါတယ်Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့သတင်း2သတင်းကောင်းတွေရှိတာဖြစ်ပါတယ်เนาะအဲ့တော့မေလ26ရက်နေ့ကလေးကပေါ့เนาะဒီဝိုင်းတွဲလေရင်ဒီစင်းကိုပြစ်ချခဲ့တယ်ဆိုတဲ့သတင်းကတော့ပြန့်နေတာပေါ့เนาะအဲ့ဒီနေ့မှာတော့ရဲဘော်ရှန်လီကဒီဝိုင်းတွဲလေရင်နဲ့ပတ်သက်ပြီးသူပြောလာတဲ့သတင်းလေးကိုကျွန်တော်ထားအောင်ဖြစ်ပါတယ်เนาะအဲ့တော့အရင်ဆုံးပေါ့เนาะဒီလေရင်ပြစ်ချတယ်ဆိုတာကိုဟိုဘက်ရွက်ကွက်မှာလည်းတီဗူထားရှိပါတယ်เนาะအဲ့ဒါတော့ဘာလဲဆိုတော့ဒီမှာ GK ဖွဲ့ရမြန်မာစစ်တက်လီနောက်တစ်စည်းပြစ်ချခံခဲ့ရပါတယ်ပေါ့နော်မေလ26ရက်နေ့လယ်ပိုင်းမှာကချင်လွတ်လပ်ရေးတပ်မတော် KIA မှာဝိုင်းတွဲလေရင်တစ်စည်းဝိုင်းမော်မျိုးနဲ့ခတ်ချိုကျွာနေဒီပြစ်ချခံရကြောင်းတပ်မတော်သတင်းမှပြန်ကြားရေးအဖွဲ့သတင်းထုတ်ပြန်ချက်ရသိရပါသည်တဲ့ပေါ့နော်အဲ့တော့ဒါကတော့ဟိုဘက်ကလွှင့်ထားတာဆိုတော့နော်တေချာသားရှိပါတယ်နော်ဟုတ်ပြီအဲ့ဒီလေရင်ပြစ်ချတဲ့ကိစ္စနဲ့ပတ်သက်ပြီပေါ့နော်ရဲဘော်ရှန်လီပြောထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့တော်ပြီးမှ reaction လုပ်ကြည့်လိုက်အောင်နော်မိုးရင်းကာလရောက်နေတဲ့အချိန်မှာဒါတောင်ပေါ်ဒေသတွေပြီးတော့အခြားသောမိုးများတဲ့ဘောနော်ဒီတော်ရင်နဲ့တဲတဲ့နေရာတွေမှာကျွန်တော်တို့ရဲ့ရဲဘော်ညီအကိုတွေကိုတစ်ချက်ကလေးစိတ်ကူးယဉ်ပြီးတော့ကြည်ကြည်ပေးဖို့အတွက်ကျွန်တော်မျှော်လင့်ပါတယ်မှန်ပါတယ်ကျွန်တော်ရဲ့ရဲဘော်တူဒီကနေ့ကျွန်တော်ကိုလှမ်းပြီးတော့ဆက်သွယ်လာပါတယ်ကိုရှမ်းလေးရေးတယ်ကျွန်တော်ဝစ်ဆရာဘေးမရှိတော့လို့တဲ့ဟုတ်ကဲ့ပါကျွန်တော်ဘယ်လိုလုပ်ရမလဲအကိုတဲ့အားလုံးကတဲ့ယူနီဖောင်းတွေဆိုတာကလည်းဘယ်လိုမှနရှင်နေနဲ့ဘွက်တွေနဲ့လူပြီးတော့ကျွန်တော်တို့ဘောနော်ဂျီနဲ့ပြန်စိတ်အစပြအမှုပြောမပါဘူးဗျသူတို့ကတော့လောက်တာရှင်းတယ်စပြအမှုတော့ကျွန်တော်လည်းရင်းနဲ့ပြန်စိန်လိုက်တယ်ဗောနော်ရင်းနဲ့ပြန်စိန်ပြီးတော့ကျွန်တော်ပြန်လှမ်းတယ်ဗောနော်ပြန်လှမ်းပြီးတော့နောက်ထည့်ဝတ်တယ်ထည့်တယ်ဝတ်တယ်ယူနီဖောင်းတွေကလည်းဗျ3-4တက်ထပ်ပို့ပြီးတော့လည်းမရှိကြပါဘူးဆိုတော့အဲ့တော့ဒီယူနီဖောင်းတွေကရေးဆိုရေးဆိုကြားထဲမှာပဲစိုးရင်းစိုးရင်းနဲ့ဘလို့မှယူနီဖောင်းကမချောက်နိုင်တယ်လို့မျိုးနောက်ဆုံးမှတော့သူတို့ကအတွင်းငံအင်ဂျီတွေပြီးတော့အတွင်းငံဘောင်းမီတွေစင်မြန်းပြီးတော့စောင်းချုံပြီးတော့အိတ်နေကြပါတယ်အခုအချိန်တွေမှာတော့အဲ့ဒီအတွင်းငံဘောင်းမီတွေနဲ့ဒါသမင်းချက်ရင်လည်းဗျာဒီသမင်းဒီဘောနော်အတွင်းကဘောင်းမီတွေပဲထမင်းချက်တယ်ပြီးတော့ဥမာဆိုတော့ဂရုချင်းတူရမယ်ဒီနေ့တော့ရိတ်ခါသွားရှာရမယ်ရိတ်ခါရှာရဲဆိုတာဒီလိုပါကျွန်တော်တို့မိုးစပြီဆိုတာနဲ့ကျွန်တော်တို့ဟိုဒီတော့ဒီအခြားသောအသီးရွက်တွေကကျွန်တော်တို့အညွန်လေးတွေတက်လာတာတွေရှိတယ်ပြီးတော့ကျွန်တော်တို့ဝါးပင်တွေရနေပြီးတော့ကျွန်တော်တို့မြစ်တွေထွက်လာတာရှိတယ်ဒါမျိုးတွေပေါ့ဗျာဆိုတဲ့အခါကျတော့သူတို့မှဝစ်စားလည်းမကတ်ဒီအတွင်းထဲမှာပဲစကန်အတွင်းထဲမှာလှုပ်ဆရာရှိတဲ့ကိစ္စတွေအကုန်လုံးကိုအန်ဒါဝဲအတွင်းကန်ဖြစ်လေးတွေဝင့်နေရင်လုံနေရင်နဲ့အခုနောက်ဆုံးဒီကနေ့ကျွန်တော်ရဲပေါ့ကျွန်တော်လှမ်းပြောလာတာကတော့အတွင်းကဘောင်းမီတော်ဝစ်ဆရာမရှိတော့ဘူးကိုရှမ်းလေးရေးတယ်ကိုရှမ်းလေးရေးချင်းနေနော်အကျဉာဏ်ပေးပါအောင်ကိုရှမ်းလေးလုတ်ပါအောင်ဆိုတော့ကျွန်တော်ကလည်းအကျဉာဏ်ပေးပါတယ်ညီလေးဘာမှမပူနဲ့လို့အကိုတို့တော့ကလည်းအတွင်းကဘောင်းကြီးတော့ဝစ်ဆရာမရှိတဲ့ဒီပုံကိစ္စတခုကိုဖြစ်ရှင်းခဲ့တယ်ဒါပုံစံလေးကိုကျွန်တော်ပြောပြမယ်ပေါ့ဗျာအဲ့တော့သူကလည်းစိတ်ဝင်စားနားထောင်နေတယ်ဗျာအဲ့တော့ညီလေးညာဘိုင်းပေါ့ဗျာညာဘိုင်းမှာကျွန်တော်တို့အားတယ်ပေါ့နော်များသောအားဖြင့်ကျွန်တော်တို့ကင်းကြီးလွတ်တဲ့အချိန်လေးတွေမှာညာဘိုင်းအားတယ်ကျွန်တော်ဘားလိုက်ထဲမှာဒါမီးဖို့ဖို့ပေါ့နော်မီးဖို့ဖို့အခုချင်းကတော့ဒါမြေရလဲပျော့တယ်ပျော့တဲ့ခါကျတော့ကျွန်တော်ဝချုံလေးတွေစိုက်ပြီးတော့မီးဖို့ဖို့ပြီးသွားရင်အဲ့ဒီမီးဖို့ဝချုံလေးတွေမှာကျွန်တော်တို့ရဲ့ဖစ်လေးတွေပေါ့ဗျာကျွန်တော်တို့ရဲ့အတွင်းကန်ဘောင်းမီလေးတွေကိုလိုက်ပြီးတော့ချိန်ထားပြီးသွားရင်ချိန်လေးတွေကိုလိုက်ချိန်ထားပြီးသွားရင်အတွင်းကန်နောက်ထပ်အင်းကြီးပပလေးတွေရှိတယ်ဆိုလဲချိန်ထားပေါ့နော်အဲ့လိုမျိုးချိန်ရင်းနဲ့ဒါတ냐လောက်ပေါ့နော်ဒါဒီမီးအချိန်လေးနဲ့ဆိုရင်နောက်နေ့မနေ့ဆိုရင်နူနူထွေးထွေးလေးနဲ့ခြောက်သွားတာကိုတွေ့ရမယ်ပေါ့နော်ကျွန်တော်အဲ့လိုကြံကြံပေးပါတယ်ဆိုတော့ဒါကသူတောင်းလို့ကျွန်တော်ကဒီကြံကြံကိုပေးတာပါတကယ်တော့ဒီကြံကြံကိုကျွန်တော်မပေးချင်ဘူးဗျဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီဘောဒီလိုမျိုးလုတ်ခဲ့ရတာပါပဲအားလုံးပေါ့နော်။ဘာလို့ဆိုတော့ကျွန်တော်ရောက်သွားတဲ့နေရာတစ်ခုဆိုရင်24နာရီလုံးဝကိုနေမမြင်ရဘူး။မနဲ့လည်းနေမမြင်အောင်နေကလည်းနေမမြင်ရဘူး။အလောက်ထိကိုချောင်ကြပြီးတော့ဘယ်လိုပြောမလဲတော့အရန်ကိုရာသီဥတုစိုးရတဲ့နေရာကိုကျွန်တော်ကိုနိုင်လေရောက်ခဲ့တာပါ။ဆိုတော့အဲ့ဒီမှာကျွန်တော်လမ်းနဲ့ချီပြီးတော့ဖြတ်တန်းခဲ့ရတဲ့အတွေ့အကြုံကိုကျွန်တော်ရဲဘော်ကိုကျွန်တော်ပြောပြပါရစေ။ဆိုတော့ဒီဟာကလက်တော်ဖြည့်ရှင်းလိုက်တာပါဗျာဒါပေမဲ့အဲ့ဒီမှာမီးကင်လိုက်တဲ့ခုနကပြောတဲ့ underwear တွေအတွင်းငယ်ဘောင်းမီတွေပြီးတော့ချေအိတ်တွေပြီးတော့အခြားသောဒါဝက်စားတွေဘာညာတွေကဒီမိုးရင်းပြီးသွားရင်လုံးဝလွတ်ပစ်လိုက်ရတာဒါအမှန်တရားပါဘလို့ကဲဒါတော့ယောက်ျားလေးเนาะတော်တယ်ကမင်းကလေးဆိုဘယ်လောက်ထိတခွာရောက်မလဲเนาะလေးစားစရာလို့မှတုံးစားလို့မရတော့ဘာဖြစ်လို့လဲဆိုတော့ဒီအင်ကြီးတွေကညာညာစင်ပေါ့ဗျာညာစင်မီးကင်ရင်းနဲ့နံပါတ်1မီးကိုးစော်ကတော့မှွန်နေတာပဲဒါပေမဲ့ပြဿနာမရှိဘူးစကန်ထဲမှာကျတော့ तू ကလည်းမိကိုစော်နန်ကိုကလည်းမိကိုစော်နန်ဆိုတော့သူ့ရဲ့ glow နန်ကို glow နန်ကတိတ်ခွဲကြမလို့တော့ပြဿနာမရှိဘူးနန်နေလို့တော့မခံစားတော့ဘူးပေါ့ဗျာတကယ်လို့အပြင်ကလာပြီးတော့စကန်ကိုလာလဲတဲ့လူတွေကဟလာတန့်ရှင်းပြီးတော့မှုင်းနေတယ်ရေမွေးတွေဆွတ်ထားရင်တော့ဒီလူကအထူးဆန်းသိကြပြီဒါဒီလူကအထူးဆန်းဘယ်ကဘာကလာတဲ့လူတော်မှကျွန်တော်တို့မေးမြန်းမယ်ပုံစံမျိုးဗျာဒါကိုကျွန်တော်ကသူ့ကိုပြပြတာပေါ့နော်အဲ့တော့
ညီလေးရေဒီလိုမျိုးမိခင်တာရောတော့တော့အချိန်တို့အတွင်းမှာတော့အချောင်းနိုင်တယ်ပြီးသွားရင်နောက်ရက်တွေမှာဒီလိုမျိုးပြန်ပြန်ပြီးတော့သုံးပေါ့နော်ပြီးသွားတဲ့ခါကျရင်ဒီအင်ကြီးတွေကတော့ညီလေးစိတ်မကောင်းနဲ့စိတ်မကောင်းတော့မဖြစ်နဲ့ဒါမိုးရင်းကုန်သွားပြီဆိုတော့အကုန်လွတ်ပစ်ကြမှာဟာလေကိုကလည်းအားဆိုရင်ကျွန်တော်တို့ကဘာသွားဝက်ကမှာလဲပူပါနေပေါ့နော်ပြည်သူရှိပါတယ်ပေါ့နော်ပြည်သူတွေကညီလေးတို့လိုတာလေးတွေဝိုင်းပြီးတော့ကုညီဝင်းရန်ကြမှာအောင်မှာကျွန်တော်လည်းပဲပြောပါတယ်ဆိုတော့တကယ်မှလည်းပဲဒီအင်ကြီးတွေကဒါလည်းမီးခင်ထားတဲ့အင်ကြီးတွေအကုန်လုံးကဒါဂျင်းနဲ့ညှစ်ပလိုက်တယ်ဆိုရင်သူကဟိုတော့မီးခိုးရောင်အမဲကြီးတွေပဲပြန်ထွက်တာဘလို့မှအဲ့ဒါကိုလည်းပြန်ပြီးတော့စင်ကြအောင်ရှော်ဖို့ဆိုတော့မလွယ်တော့ပါဘူးနောက်ဆုံးဆိုးတာတစ်ခုကကျွန်တော်တို့ချေးပြဿနာပါချေးတွေကအများစုခြီဖြစ်တဲ့အတွက်ကျွန်တော်တို့မီးခင်လိုက်တယ်အရန်ကိုကတ်သွားတယ်ဟိုမီးအပူချင်းနဲ့အရန်နီးသွားတယ်ဆိုတော့အဲ့ဒီချေးတွေကချေးလိုမျိုးမဖြစ်ဘဲနဲ့လုံးလုံးဖူးဖူးကြီးဖြစ်သွားတယ်ပြောချင်တာခြီလုံးကြီးလိုဖြစ်သွားတယ်ကျွန်တော်တို့ခဏခဏဖြစ်တယ်ဗျာဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီဘောနော်မဖြစ်မနေဆိုတော့စစ်ပနဲ့ဝတ်ကားတဲ့နေရာမျိုးအချိန်မျိုးတွေမှာကျွန်တော်တို့စစ်ပနဲ့ဝေးဖို့အတွက်ချိတ်ကလည်းမရှိမဖြစ်လိုပါတယ်ဗျချိတ်မရှိဘူးဆိုရင်ဒီခြေထောက်တွေကဘလို့မှမခံနိုင်ပါဘူးဗျရန်ကုန်သားတွေပိုဆိုးပါတယ်ရန်ကုန်သားတွေရဲ့ခြေထောက်တွေကြည့်လိုက်ရင်လေဘလို့ပြောမှမပြဝဲတွေဆွဲပြီးတော့ထဲထဲမှာတကယ်ကိုရေတွေနူးပြီးတော့တော်တော်လေးကိုစစုပ်ပြက်ပြက်ကျွန်တော်တို့ကြုံခဲ့ဘူးပါတယ်ဆိုတော့ဒါတွေကိုကျွန်တော်ဟိုဘယ်တော့သူတို့အကြံဉာဏ်ပေးတာပေါ့နော်ကျွန်တော်တော့မီးခင်နီးပေါ့ဗျမီးခင်နီးနေပဲအကြံပေးခဲ့ပါတယ်ကျွန်တော်ရဲဘော်ကတော့ထင်ပါတယ်အခုဒီလိုညမျိုးမှာတော့သူ့ရဲ့ underwear တွေသူ့ရဲ့ bit တွေကိုမီးခင်ပြီးတော့နောက်နေ့ဝတ်ဖို့အတွက်သူပြင်ဆင်နေပြီလို့တော့ကျွန်တော်ယုံကြည်ပါတယ်ဗျဟုတ်ကဲ့ပါနောက်ထပ်ဒင်းတစ်ပုဒ်ကိုကြည့်ကြည့်အောင်ပါရခိုင်ပြည်နယ်တွင်းမှာလက်ရှိဒုက္ခသည် scan အတွင်းထဲမှာရှိတဲ့ဒုက္ခသည်တွေကစားစရာလုံးလုံးမရှိတော့တဲ့အခြေအနေကိုရောက်ရှိနေပြီလို့ကျွန်တော်တို့ဆိုးရနော်ကြာရရှိထားပါတယ်ဆိုတော့ပြီးခဲ့တဲ့ဂျပန်အတွင်းမှာရခိုင်နဲ့ပတ်သက်ပြီးတော့ကျွန်တော်တင်ဆက်မှုပေါ့နှစ်ချိန်လောက်ထိကိုကျွန်တော်အသေးစိတ်ပြောပြခဲ့ပြီးဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရတင်ဆက်မှုအစမှတော့ရခိုင်ဒုက္ခသည် scan မှာဒုက္ခသည်နှစ်သိန်းကနေပြီးတော့ကျွန်တော်စတင်ပြီးတော့ဒါသုံးသက်တင်ပြခဲ့တာပါတကယ်လို့ဒုက္ခသည်ငါသိန်းဝင်းကျင်လောက်ဖြစ်လာခဲ့မယ်ဆိုရင်သူတို့ရဲ့စာဝတ်နေရေးအခြေအနေဘယ်လိုဖြေရှင်းကြမလဲဆိုတာမျိုးကိုကျွန်တော်အဲ့ချိန်မှာမေးကိုထုတ်ခဲ့ပါတယ်ဒီကနေ့ဒါမေလ28ရက်နေ့မှာတော့ကျွန်တော်ရဲ့သုံးသက်မှုအတိုင်းပဲဒီရခိုင်ပြည်နယ်ထဲမှာရှိတဲ့ဒုက္ခသည်အင်အားပေါင်းလူမျိုးစုအကုန်လုံးပေါ့ဗျာမွတ်စလင်တွေပါမယ်ဘင်္ဂါလီပါမယ်ရခိုင်တွေပါမယ်အခြားသောလူမျိုးတွေလည်းပါတယ်အဲ့ဒီအကုန်လုံးကဒုက္ခသည်အင်အား5သိန်းဖြစ်သွားပြီလို့ရခိုင်ရထုတ်ပြန်ကြေညာချက်မှာဒီကနေ့ဒီလားဘောနော်5သိန်းဆိုတော့ဒုက္ခသည်စကန်အများစုမှာလက်ရှိစားစရာလုံးဝမရှိတော့တဲ့အခြေအနေကိုကြုံတွေ့နေရပါတယ်လို့လည်းကျွန်တော်တို့စိတ်မကောင်းကြီးစွာကြားရပါတယ်ဆိုတော့အခုအခြေအနေမှာဘောနော်ဒါဒုက္ခသည်စကန်အတွင်းထဲကဒုက္ခသည်တူပြောလာတာကတော့ဒါကလေးတွေကိုဦးစားပေးပြီးတော့ဘလောက်မငှကျွေးပြီးတော့လူကြီးတွေကမစားပဲနေနေရတဲ့အဖြစ်ကိုရောက်ရှိနေပြီလို့ကျွန်တော်တို့ one တကယ့်ကို one နဲ့ဆရာကောင်းလောက်တဲ့အတန်မျိုးကျွန်တော်တို့ဒီကနေ့ကြားလိုက်ရတာပါဆိုတော့မှန်ပါတယ်ကျွန်တော်တို့ကမိုးရင်းရောက်ပြီးတော့မိုးရင်းမှာရခိုင်ဆိုတဲ့အတိုင်းပဲလေပြင်းတိုက်ခိုက်မှုတွေကအများနဲ့ခံနေရတော့ဆိုတော့ကျွန်တော်တို့ Champion Six ကောင်စီတက်ဖွဲ့ဝင်တွေကလည်းပဲရရှိရခိုင်ရဲ့စားဒီပေါ်နော်ရိတ်ခါစောင့်ဝင်နေကြီးတွေကိုသူတို့ရဲ့ဖြတ်လေးပြတ်အစီအစဉ်တဲမှာထည့်သွင်းပြီးတော့ရိတ်ခါဖြတ်ထားတာလေးအဓိကပါပါတယ်ဆိုတော့တကယ်စစ်စကန်တွေပြီးတော့ဒုက္ခသည်စကန်တွေမှာအမြောက်အများဒုက္ခတွေရောက်သွားနိုင်တဲ့အခြေအနေတစ်ခုကိုရောက်ရှိသွားအောင်စူးစူးဝါးသူတို့တွန်းပို့နေတာပါဟုတ်ကဲ့ပါဒီအစားတောက်တင်မကဘဲနဲ့ကလေးငယ်တွေရဲ့ကျန်းမာရေးအခြေအနေတွေပြီးတော့ဒီကလေးငယ်တွေအာဟာရပြတ်နေတဲ့အခြေအနေတွေပြီးတော့အသက်ကြီးရွယ်အိုတွေရဲ့ဆေးဝါးဒါမလုံလောက်မှုတွေနောက်ဆုံးပြဆေးဝါးမရှိရင်တော့မှအစာလေးနေ့စဉ်စားနေရရင်ကျွန်တော်တို့ဒီစကေဘုံတစ်ခုလိုပေါ့ဗျာအစာလဲဆေးဆေးလဲအစာဆိုလိုမျိုးပေါ့အခုတော့အစာတော်လုံးဝမစားရတော့တဲ့အခြေအနေဇိုးကြီးနဲ့ရခိုင်ပြည်နယ်မှာဒုက္ခသည်စကန်တွေကြုံတွေ့နေရပါတယ်လို့ကျွန်တော်ရဲ့မိဘတွေကိုကျွန်တော်ဒီကနေ့ဒါပြောပြရင်းနဲ့ကျွန်တော်ရဲ့မိဘတွေလည်းဝင်းရံကူညီကြည့်ရှုပေးဖို့လဲကျွန်တော်မျှော်လင့်ပါတယ်ဗျဟုတ်ကဲ့ပါအေးအေးတက်တော့အနေနဲ့လည်းပဲဒီကိစ္စတွေကိုဖြေရှင်းနိုင်ဖို့လို့ရနိုင်ငံကအတိုင်းဝိုင်းကိုဖို့ဖို့ပြောဆိုနေရတဲ့အဆင့်ကိုရောက်ရှိနေပါပြီဗျနောက်ဆုံးဒင်းတစ်ပုဒ်ကိုကျွန်တော်တို့ကြည့်ကြည့်အောင်ပါဒီသတင်းကတော့ကျွန်တော်ရဲ့မိဘတွေအရန်ကိုကြားချင်နေတဲ့နှစ်ကင်သတင်းလေးပါဟုတ်ကဲ့ပါပြီးခဲ့တဲ့ဒီမေလ26ရက်နေ့မွန်လွဲပိုင်းအချိန်မှာဝိုင်းထွေးတိုက်လေရင်ပြတ်ကျသွားတယ်ဆိုတဲ့သတင်းကျွန်တော်လည်းကြားချင်ပြီးသားပါပြီးတော့ဒါပေမဲ့အဲ့ရက်26 29မှာကျွန်တော်အဲ့သတင်းကိုလုံးဝမပြောပါဘူးကျွန်တော်ရဲ့ညီကိုတူးဆိုရင်တော့မှကျွန်တော်လှမ်းပြီးတော့မေးပါတယ်။အာကိုရှန်လေးတဲ့ဝိုင်းကျွဲတိုက်လိရင်နဲ့ကချင်ပြည်နယ်မှာပြတ်ကျသွားတာမသိလို့လားတဲ့။ကိုရှန်လေးဒါအောင်မပြောတာလားပေါ့နော်။ကျွန်တော်ကသူ့ကိုပြန်ဖြေလိုက်ပါတယ်။ဘယ်လိုပြန်ဖြေလိုက်လဲဆိုရင်ကျွန်တော်ဒီသတင်းကိုမထုတ်ပြန်တာကျွန်တော်မသိလို့မဟုတ်ပါဘူး။ဒါပေမဲ့ကချင်စစ်ရေးသတင်းမြစ်ကတိကျတဲ့သတင်းထုတ်ပြန်ကြေညာချက်ပေါ့ဗျာ။ပြောချင်တာကသူ့ရဲ့မိခင်တက်ရင်ကထုတ်ပြန်ကြေညာချက်မရှိသေးတဲ့အခါမဲ့ကျွန်တော်တို့ထုတ်ပြန်ဖို့ရကျွန်တော်တို့အများကြီးသုံးသပ်ရပါတယ်။ဒီနေ့မှတော့ကျွန်တော်ထုတ်ပြန်ကြေညာလို့ရပါပြီ။ဘာဖြစ်လို့လဲဆိုတော့ကချင်စင်းရေးသတင်းအင်းကြီးမြက်ကထုတ်ပြန်ကြေညာချက်ကိုအားလုံးတွေ့ရှိမှာပါဒါပေမဲ့ကျွန်တော်ကအနောက်မှာမတူထူးခြားတဲ့ရဲဘော်တရဲ့အတန်တွေပြီးတော့မတူထူးခြားတဲ့မြေပြင်အခြေအနေကိုကျွန်တော်ကသုံးသပ်တိစက်ပေးပါမယ်မှန်ပါတယ်
ဝိုင်းမော်မြို့နယ်ခက်ချူကျွော်တဲကငပြောကင်းတဲ့ကိုရေတောက်ဆင်းသွားတယ်ပြောချင်တာကတော့ဗျာငပြောသည်ဆင်းစားသွားတဲ့နှစ်ကင်ဝိုင်းတွဲဒီဝိုင်းတွဲကဘလောက်ဆိုးရလဲဘလူမျိုးကြောက်เสียကောင်းလဲဆိုတာကိုကျွန်တော်ရဲဘော်တွေကျွန်တော်ပြောပြမယ်ကျွန်တော်ရဲ့မိဘတွေနိုင်ငံတကာကတည်ထားတဲ့အကြောင်းအရာတစ်ခုနဲ့ကျွန်တော်စပြီးပြောချင်တယ်ဒီဝိုင်းတွဲကတကယ်တမ်းတော့လက်ကျင်ရေးလင်းဖြစ်တယ်ပြီးတော့တဲယူပို့ဆောင်ရေးလင်းရင်အမျိုးအစားဖြစ်ပါတယ်ပြီးတော့ဒီဝိုင်းတွဲလင်းရင်ကိုလေဒီခုံလက်ကျင်နေရနေရာဒီမှာအများဆုံးအသုံးပြုတဲ့လင်းရင်မျိုးအစားဖြစ်ပါတယ်ဗျဒီဝိုင်းတွဲလင်းရင်ကိုကျွန်တော်တို့အချမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်နေအချမ်းဖက်လုံရက်တွေကိုလှုပ်ဖို့အတွက်ပြည်သူတွေကိုရရဆက်ဆက်မဖွဲမရပြဘလို့မှကိုကျွန်တော်ခေါင်းစဉ်မဲ့ပြောစရာတော့မရှိတော့အောင်ကိုလုတ်ဖို့အတွက်ဒီဝိုင်းတွဲလင်းရင်ကိုသူတို့ပြောင်းလဲမှုကြီးကြီးမားမားတစ်ခုအကြောင်းကိုကျွန်တော်ပြောပြမယ်အဲ့ဒါဘာလဲကိုဝိုင်းတွဲလင်းရင်ပေါ်ကနေပြီးတော့ဘိုးရွာတို့ဘုံသီးအမြောက်အများကိုတစ်ချိန်နဲ့တစ်ပြိုင်နက်တည်းကျဲချလို့ရအောင်သူတို့တွေပြောင်းလဲဖန်တီးခဲ့တယ်ဒါကကျွန်တော်တို့အားလုံးအတွက်သတင်းဆိုးပါအဓိကကတော့ကျွန်တော်တို့ပြည်သူတွေအတွက်သတင်းဆိုးပါဒီလိုမျိုးရက်ဆက်ရုပ်မာဖို့အတွက်ဒီလိုမျိုးအပေါ်စားလင်းရင်လက်ချင်ရင်လင်းရင်တယူပို့ဆောင်ရေးလေရင်ဒီလေရင်ကိုဒီလိုမျိုးဒါကျွန်တော်တို့အရသာပြည်သူတွေမြို့ကျွာတွေအိုးအိမ်တွေကိုမီးလောင်တိုက်သွင်းဖို့အတွက်ကလေးသူငယ်ចောင်းတွေကိုဘုံတွေချဲချဖို့အတွက်မိုးကျွာတလို့ကောင်းကင်ကမိုးကျွာရင်မိုးသီးတွေတပြောင်းပြောင်းပြောင်းကျသလိုမျိုးဘုံသီးအမြောက်များကိုတစ်ချိန်နဲ့တစ်ပြိုင်နက်တည်းချဲချနိုင်အောင်ပြင်ဆင်ခဲ့တဲ့လုပ်ရက်ဒါတွေကအချမ်းဖက်စစ်ကောင်စီကလက်ရှိတော်၎င်းအရှင်တော်ကသဘောနောက်လည်းလုပ်သွားမယ်ကိစ္စတွေပါဒါကြောင့်ကျွန်တော်တို့ကကျွန်တော်တို့တကယ့်ကိုစီလုံးညီညွတ်မှုအရေးကြီးဆုံးအချိန်မှာကျွန်တော်တို့တကယ့်ကိုစီလုံးမှုဆိုတာကိုကျွန်တော်ဒီနေ့အတန်ထုတ်ပြီးတော့ကျွန်တော်ရဲ့မိဘတွေပြောချင်ပါတယ်စီလုံးညီညွတ်မှုအရင်ရေးကြီးနေပြီကျွန်တော်တို့ပုံစံမတူတာတွေကျွန်တော်တို့အမြင်မတူတာတွေကျွန်တော်တို့ယာရုမတူတာတွေကျွန်တော်တို့ဘလို့မျိုးပဲမတူနေတဲ့ပုံစံမျိုးရှိနေပါသည်ဒါပေမဲ့ကျွန်တော်တို့တူညီမှုကဒီမြန်မာနိုင်ငံမှာရှိတဲ့အကြံဖက်စစ်ကောင်စီကိုကျွန်တော်တို့ဖြုတ်ချနိုင်ဖို့ကအရေးကြီးပါတယ်ပြီးတော့ Federal Democracy စနစ်ကိုကျွန်တော်တို့အတူတူကျွန်တော်တို့စ조사ပြီးတော့ကျွန်တော်တို့တိစောက်ပါမယ်ပြီးသွားရင်လိုအပ်ချက်တွေကိုကျွန်တော်တို့ဖြည့်ဆည်းပြီးတော့ဒီနိုင်ငံကိုအမြန်ဆုံးကျွန်တော်တို့ပြန်လည်တိစောက်ရေးတွေပြီးတော့ပြောင်းလဲပြင်ဆင်ရေးတွေလောက်ပါအောင်မယ်ဒါကိုကျွန်တော်တို့ဒီကနေ့ကျွန်တော်အသီးသန့်ထပ်ပြီးတော့ကျွန်တော်တတိပြပြောဆိုခြင်းဖြစ်ပါတယ်ဗျမိုင်းရှင်းရာကျော်ပြန်တန်းနိုင်တဲ့လေ့ကျင့်ရေးကိုတကယ့်ကိုကြည်ကြည်မာမာရက်ဆက်စွာပြောင်းလဲခဲ့တဲ့အချမ်းဖက်စစ်ကောင်စီရဲ့လုပ်ရက်ကိုလည်းကျွန်တော်မိပါတယ်သိရှိပြီးသားဖြစ်ပါတယ်ဆိုတော့ပြတ်ကျသွားတဲ့လေရင်ဟုတ်ပါပြီပြီးတော့ပြတ်ကျသွားတဲ့လေရင်မှုပဲရောက်သွားလဲကျွန်တော်ရဲ့မိပါတယ်သတင်းကောင်းကျွန်တော်ရဲ့ဒါမိရဲဝရဲဘက်တွေသတင်းကောင်းပြတ်ကျထားတဲ့လေရင်မှုကိုကျွန်တော်တို့တပ်ဖွဲ့ဝင်တွေဖန်စီရမိထားပါတယ်ဆိုတော့အဲ့ဒီအချိန်မှာလေရင်မှုကိုဖန်စီရမိတယ်ဆိုရင်ကျွန်တော်ရဲ့မိပါတယ်ရဲဝရဲဘက်တွေပြင်းမြင်တာက KA တိုက်လေရင်မှုကိုပြင်းမြင်မယ်ထင်ပါတယ်ဗျခိုင်တန့်မှုဟုတ်တယ်နော်ဟုတ်ပါတယ်ဒီမကြခင်မှာလည်းပဲဝိုင်းတွဲတိုက်လေရင်ဒါခနော်နီခနော်နဲ့သူများနိုင်ငံကဂျင်းထည့်ပြီးတော့ရောင်းတဲ့လေရင်ကိုမောင်းနေတဲ့တိုက်လင်မှုရဲ့အင်တာဗျူးအဖြစ်တွေကိုလည်းမကြခင်ကျွန်တော်တို့ပြန်ပြီးတော့မြေတွေ့ရအောင်မယ်လို့ကျွန်တော်တို့မျှော်လင့်မိပါတယ်ဒီထက်ပိုကောင်းတဲ့သတင်းတွေကိုလည်းကျွန်တော်ကြားရအောင်ပါမယ်ဟုတ်ကဲ့ပါနောက်ဆုံးမှာတော့1988ကနေပြီးတော့စပြီးတော့မာရဝါရမိုင်းတိုက်ခဲ့တဲ့တမရောအင်အားရှိမှတိုင်းပြည်အင်အားရှိမယ်ဆိုတဲ့မိုင်းလုံးစကားတွေဒါတွေကကျွန်တော်မိပါတယ်ကျွန်တော်ရဲ့ရဲဘော်ရဲဘက်တွေပြီးတော့ကျွန်တော်တို့1988ကကျွန်တော်တို့ရဲဘော်ဟောင်းကြီးတွေကြာစီပြီးသားဖြစ်ပါတယ်ဆိုတဲ့အခါကျတော့တက်မရော်ရဲ့ဂျေဆုမူးလို့တောင်ရှူစရာမရှိဘူးကွာဆိုတဲ့စကားနဲ့ကျွန်တော်အဆုံးသက်ပိတ်ရင်းနဲ့ဒီနေ့ရဲ့ဗီဒီယိုကိုအဆုံးသက်ချင်ပါတယ်နောက်လာတဲ့ဗီဒီယိုတွေကိုကျွန်တော်ဒီထက်ပိုကောင်းအောင်ကြိုးစားနေပါတယ်ကျွန်တော်ကဲဒါကတော့ရဲဘော်ရှမ်းလေးဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဝိုင်းတွဲလင်းပြတ်ကြတာကွန်ဖာမ်ဖြစ်သွားပြီနော်လင်းဖို့လည်းဖမ်းမိတာပါနော်သတင်းကောင်းပဲဖြစ်ပါတယ်နော်ဟုတ်ပြီအဲ့တဲ့နဲ့အတူပါနော်ဒီလင်းဖို့အင်တာဗျူးတွေဟာတွေဘာတွေထပ်လာအောင်လို့ဆိုတော့ကျွန်တော်တို့စောင့်ကြည့်နေဗီဒီယိုလေးကဒီလောက်ပါပဲနော်အဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်တဲ့တဲ့ပုတ်ဗီဒီယိုတော့လည်းပြန်တွေ့ကြမှာနော်